Minglavashin. Mubine Billy Kayantega, Kayan Dian Dariga, Domino Nene, and Sego, line up, Chitas and Abjaka Jabare. A soyaga, Pinsen, yes, when Nene Mubriha, Dian Dari, a jogo, Tika Saina Naja, yes, sign tabo, a yepa of Persidiga, Tauso like Pare. Kitchen binema, Kobe Sako, Gagwa say Saturn, Toby needed a town air. Binene, Tindy Rajiga, Tama Bijurigo, Gagwa say Belo Satobi Rame, Sura Rigo, Tin Satabare. And say by a chadrigo, a piwa accounted for some year a drap. Sanawaila Nasa Leenea, Mobinet, Tonkaya, Pinle Munea, Diraka, Natown Niba, Sidan Lele, Sanato Pokizabare. ကိယံမျိုးရာစီယောကိယံညူနေမြေအတွင်လက်တလို့ဖြစ်ပေါ်နေတဲ့အခြေအနေနဲ့ပတ်သက်ပြီးတနိုင်ကလုံးတိခတ်တိုက်ခတ်မှုရက်စရေစာချုပ်အန်စီဘာအချက်တွေကိုချိုးဖောက်မှုဖြစ်ပေါ်လာတာနဲ့အမျှဒေသခံလူထုရဲ့စိုးရိမ်မှုတွေမြင့်တက်လာတဲ့အပေါ်အခုလိုဆန္ဒထုတ်ဖော်ရတာဖြစ်သေးလို့ဦးဆောင်သူတွေကပြောပါတယ် ဒီဆန္ဒထုတ်ဖော်မှုမှာဘီလင်းမြို့နယ်ထဲကကျေးရွာအုပ်စုသုံးအုပ်စုကကျေးရွာနှစ်ဆယ်ကျော်ကဒေသခံတွေဟာမြစ်ကျိုးကျေးရွာကနေလေကိတ်ကျေးရွာအထိစီးတန်းလဲလဲပြီးဆန္ဒထုတ်ဖော်ခဲ့ကြတာဖြစ်ပါတယ်။အစိုးရတပ်တွေကစာချုပ်ပါအချက်တွေကတိကဝတ်တွေကိုမလိုက်နာပဲဆက်လက်ချိုးဖောက်နေတဲ့အပြင်လူထုစိုးရိမ်ပူပန်ရမယ့်အကြောင်းအချက်တွေလှုပ်ဆောင်လာတာတွေရှိတဲ့အတွက်အခုလိုဒေသခံလူထုတွ
ဒေတာတွင်လက်နက်ကင်ပရိပခါတွေကြေးရွာအတွင်းတပ်ဆွဲထားတဲ့တပ်စခန်းတွေကိုအလိုမရှိကြောင်းစားတဲ့အချက်6ချက်ပါပြည်နိုင်တွေကိုကင်ဆောင်ပြီးကြွေးကြော်တန်းတွေနဲ့စီတန်းလဲလဲပြီးဆန္ဒထုတ်ဖော်ခဲ့ကြတယ်လို့သိရပါတယ်ဒီသတင်းကိုကရင်သတင်းစင်ကပေးပို့ထားတာဖြစ်ပါတယ် အစိုးရကလက်ရှိပြင်ဆင်ရေးဆွဲနေတဲ့အမျိုးသားမြေဥပဒေဟာဖေရိုစနစ်တည်ဆောက်ရေးနဲ့တိုင်းရင်းသားတွေရဲ့ရိုးရာဓလေ့မြေယာစီမံခန့်ခွဲမှုကိုလက်လွတ်ရှုထားတဲ့အတွက်ဆိုင်းငံ့ထားပေးဖို့အရက်ဘက်အဖွဲ့အစည်းတွေကဇန်နဝါရီလ29ရက်နေ့ကတိုက်တွန်းတောင်းဆိုလိုက်ပါတယ် လက်ရှိရေးဆွဲဖို့ပြင်ဆင်လှုပ်ဆောင်နေတဲ့အမျိုးသားမြေဥပဒေဟာ2016အမျိုးသားမြေအတုံးချမှုမူဝါဒကိုအခြေခံထားတဲ့အတွက်ဖေရက်တိုင်းရင်းသားလေတမကွန်ရဲ့အပါအဝင်အရက်ဖက်အဖွဲ့စည်း16ဖွဲ့ကဆိုင်းငံ့ထားဖို့တောင်းဆိုခြင်းဖြစ်တယ်လို့မွန်ဒေတာမြေမူဝါဒရေးရာကော်မတီညှိနှိုင်းရေးမှူးနိုင်စဝေါ်မွန်ကပြောပါတယ် တကယ်လို့ရေးဆွဲမယ်ဆိုရင်အားလုံးပါဝင်တဲ့ဖက်ဒရယ်ကိုဥတီတဲ့ပေါ်လစီဖြစ်ဖို့လိုအပ်ကြောင်းဒီလိုအခြေအနေမျိုးမဖော်ဆောင်နိုင်သေးတဲ့ကာလမှာရက်ဆိုင်ထားဖို့လိုအပ်ကြောင်းတိုင်းရင်းသားလူမျိုးများလူထုဖွံ့ဖြိုးရေးဆောင်ရွက်အတွင်းရေးမှူးဆိုင်းခေးဆိုင်ကသတင်းနဲ့မီဒီယာကွန်ရက်သတင်းဌာနကိုပြောပါတယ် အရက်ဖက်အဖွဲ့အစည်းတွေရဲ့ထုတ်ပြန်ချက်ထဲမှာလက်ရှိပြင်းစင်ရေးဆွဲနေတဲ့မြေဥပဒေဟာတိုင်းရင်းသားတွေအားလုံးအတွက်တဟာစားတာမဖြစ်သလိုဖေရိုစနစ်တည်ဆောက်ရေးနဲ့ရိုးရာဓလေ့မြေယာစီမံခန့်ခွဲခြင်းကိုလည်းလက်လွတ်ရှုထားတယ်လို့ပြောပါတယ် ပြီးခဲ့တဲ့2018ခုနှစ်ကစပြီးဒီကနေ့အချိန်ထိမြန်မာနိုင်ငံနေရာတော်တော်များများမှာမြေလွတ်မြေလက်မြေယံစီမံခန့်ခွဲရေးဥပဒေနဲ့လေယာဉ်မြေဥပဒေကြောင့်လေဓမာတွေပီတူလူထုနဲ့ရက်ရွာလူထုအဖွဲ့အစည်းတွေဟာဒီကနေ့အချိန်ထိမြေပြဿနာကြုံနေရပါတယ်။လက်ရှိအချိန်ဒီမှာလည်းရက်ရွာလူထုတွေနေရပြောင်းရွှေ့နေရဆဲဖြစ်သလိုမြေယာတွေလည်းတင်းစည်းခံနေရဆဲဖြစ်တယ်လို့အရက်ဖက်အဖွဲ့အစည်းတွေကထောက်ပြထား
Nerin, Napata Aja, Prison Swinibu, Ascended Pibilo, Napasalonga, Topian Tabi Malay, the Awing, Gunland Hajara, Mashidi Babu. Shami Pianet Triton Yakansi, ACSS Ogata Bujoji, Yasika, Yin Sanye Dress, Swinne Chinye, A Chimuyu, Swinilu Yabi, ACSS Paga, A Niran Chusure, Lupio Vare. Tianeri Pagale, Snawila, Sashi Yenima, Nima Tamrone, ACSS Tapuigo, Aptica Yesayine, Yin Sanye Dress on Swinibu, A Nera Ascended Pianidello, Topian Jinya Kevare. Shamina Mia by Jamway Munin and Number Two Munit Hema, Tianerine, Asi Asastoja, Taibori Jow, Sebastian Pidu, the Tonjo, Digane Chindi, Nea Mapianaya de Apie, Napata Riale, Yua Anipa Winchema Shinibi, Taibori, Majakana Pipani Vare, Didango, Shantan Dos in the Dintanaga, Pipu Tarapipare. Tamroga Pansi Hare, the Aunt Diana, Zao Siamata Ugo, Amya Som de Lupipo, the Aunt Ayapa Aquasi Dui Abawe, Ayapa Aquasi de Yajoga, Tansu Lai Bare.
မလေးတိုင်းမူကုံမြို့နယ်မန္တန်ကျေးရွာကမူလာတန်းချောင်းအုပ်တအောင်တိုင်းတူဆ्यामा ဒေါ်တန်းတမျိုးကိုတပ်မတော်ကတိုင်းရင်းသားလက်နက်ကန်အဖွဲ့စီနဲ့ဆက်တွယ်မှုရှိတယ်လို့ဆိုပြီးဒီဇင်ဘာလကုန်ပိုင်းမှာဖမ်းဆီးခဲ့ပြီးနောက်မတရားအတင်းဆက်တွယ်မှုပုံမှန်နဲ့အမှုဖွင့်တရားစွဲဆိုခဲ့တယ်လို့တအောင်မျိုးတမျိုးအဖွဲ့စီကပြောပါရ ဆ्यामा ဒေါ်တန်းမျိုးအဖမ်းခံထားရတာတလပြည့်ပြီဖြစ်ပြီးမူကုံမျိုးတရားရုံးမှာရုံးချင်းနှစ်ချိန်ထုတ်ပြီးဖြစ်ကြောင်းနှစ်ချိန်စလုံးမှာမိသားစုဝင်တွေနဲ့ကောင်းမွန်စွာတွေ့ဆုံခွင့်မရသလိုတရားရုံးထုတ်ရမှာလဲပွင့်လင်းမြင်သာမှုမရှိဘူးလို့တအောင်မျိုးတမျိုးအဖွဲ့စီTWO ပြောရေးဆိုခွင့်ရှိသူလွှဲချီးဆန်ကားကပြောပါတယ် လက်နက်ကန်ပြည်ပခဒေတာအတွင်းကဒေတာကန်တိုင်းရင်းသားပြည်သူတွေအစိုးရဝန်ထမ်းတွေဟာဒေတာအတွင်းရောက်ရှိလာကြတဲ့တိုင်းရင်းသားလက်နက်ကန်အဖွဲ့စည်းနဲ့ဖြစ်စေတပ်မတော်နဲ့ဖြစ်စေမဖြစ်မနေပြောဆိုဆက်ဆံရတဲ့အချိန်ခါတွေအခြေအနေတွေရှိကြောင်းအစဉ်ပြေအောင်ဆက်ဆံနေရကြရတာဖြစ်တဲ့အတွက်အခုလိုဆွတ်ဆွဲပြီးဖမ်းဆီးနေကြတဲ့အတွက်ပြည်သူတွေကမြေစာပင်ဖြစ်နေရတယ်လို့ဆိုထားပါတယ် ကစ္စပင်းနယ်ကကျမရေးနဲ့အာကစားဝန်ကြီးဌာနကဝန်ထမ်းတွေကိုကိုရိုနာဗိုင်းရပ်ကိုဗစ်-19ရောဂါကာကွယ်ဆေးကိုဇန်နဝါရီလ29ရက်နေ့ကနေ26ရက်နေ့ထိမြို့နယ်အလိုက်ထိုးပေးခဲ့ပါတယ်ဒီသတင်းကိုအမေရတင်ဆက်ထားပါတယ် မြစ်ချင်းနာမျိုးပြည်သူစေယုံကြီးမှာတော့ဇန်နဝါရီလ26ရက်နေ့နဲ့29ရက်နေ့ဒီမှာထိုးပေးပြီးဗူတာအိုနဲ့ချီပွေမျိုးနယ်ဘက်မှာတော့ဇန်နဝါရီလ26ရက်နေ့ကထိုးပေးခဲ့တယ်လို့သိရပါတယ်။အချင်းပြည်နယ်တစ်ခုလုံးအတွက်အလုံးပေါင်း236လုံးပေါ့နော်ရရှိတယ်။အဲ့ဒါအဲ့ဒီမှာတော့နိုင်ရင်အတွက်လည်းပါတယ်ပေါ့နော်။ဒါကတော့မြို့နယ်အသီးသီးမှာရှိတဲ့ဘူကတွက်ချက်ထားတဲ့ ကျမကြီးနဲ့အားကစားဝန်ကြီးဌာနအောက်မှာရှိတဲ့ဝန်ထမ်းတွေအကုန်လုံးကိုထိုးပေးနိုင်မှာပေါ့နော်ကျမတို့စီစီရအောင်။ကျမကြီးဝန်ထမ်းကြီးပဲတော့ကျမကြီးနဲ့အားကစားဝန်ကြီးဌာနအောက်မှာရှိတဲ့ဝန်ထမ်းများအားလုံးပေါ့နော်။ဒါမှဆိုကျမကြီးပါမယ်၊ပြည်သူ့ကျမ်းမာ၊ကုသရေးပါမယ်အပြင်ဒီအာကာတို့ FDA တို့တိုင်းရင်းဆေးတို့ပေါ့နော်။ကချင်ပြည်နယ်အတွက်ဇန်နဝါရီလ26ရက်နေ့ကရောက်ရှိလာတဲ့ COVID-19 ရောဂါကာကွယ်ဆေးတွေကိုဝိုင်းမော်ချီဖွေ Solo Buddha O Namo Kaulan Phu Machambo Subrabom Tanai Munye Moga Phakan Bamo Shwe Gu Mo Mang Ne Mansi Myo Ne Ro Ko Ati Ti Phyan Wei Pe Kae Pi De Naw Ma Akhu Lo Myo Myo Ne Lai Ka Kwe Se Re Ko Tho Pe Ni Da Phit Par De Wi De Niya Ko Le Chama Ro Ko Wa Bo Ho Akhu So Lo Shin Di Ma Wi Ya So Lo Shin Buddha O Khyai Bet Ma Bo No Akhu မင်းကြီးချုပ်တို့ခီးစင်နဲ့ကျွန်တော်တို့ထည့်သွားတယ်ပြီးတော့ဥတော်ရောက်လို့ရှိရင်ဥတော်နဲ့စင်ဒီခရိုင်ဆရာဝန်ရဲ့ထိန်းချုပ်မှုရဲ့အောက်ကနေဆက်ပြီးတော့ဖြန့်ဝေသွားတယ်ညချင်းနာမျိုးပြည်သူစေယုံကြီးမှာနေရာ6နေရာခွဲပြီးတော့ပထမအတုပ်အနေနဲ့ကျမကြီးနဲ့အားစားဝင်ကြီးဌာနကဝန်ထမ်းတွေအားလုံးကိုကာကွယ်ဆေးထိုးပေးနေတာဖြစ်ပါတယ်မြို့နယ်ကလည်းကြာပြီးထိုးရပြီဆိုပြီးဝန်တ
အောင်မြင်တယ်ဆိုပြီးမှပြောနေတဲ့အခါကျကျမလုံးဝဟိုစိတ်လှုပ်ရှားတဲ့စိတ်တောင်ကြောက်စိတ်တွေမရှိတော့ဘူးကချင်ပြည်နယ်အတွက်ပထမဦးဆုံးအတုပ်ကိုရိုနာဗိုင်းရပ်စ် COVID-19 ရောဂါကာကွယ်ဆေးတွေကတော့ရန်ကုန်မြို့ကနေလေယာဉ်နဲ့ဇန်နဝါရီလ26ရက်နေ့ကရောက်ရှိခဲ့တာဖြစ်ပါတယ်။ကချင်ပြည်နယ်လုံးအတိုင်းအတာအနေနဲ့ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနကဝန်ထမ်းကတော့3800ခန့်ရှိပြီးအခုလအတွင်းမှာကိုရိုနာဗိုင်းရပ်စ်ရောဂါကာကွယ်ဆေးတွေကိုအပြီးထိုးပေးသွားမှာဖြစ်တယ်လို့တာဝန်ရှိသူတွေကပြောပါတယ်။ဖေဖော်ဝါရီလကစလို့ပြည်သူတွေကိုကိုရိုနာဗိုင်းရပ်စ် COVID-19 ရောဂါကာကွယ်ဆေးတွေထိုးပေးသွားမယ်လို့လည်းကျန်းမာရေးနဲ့အားကစားဝန်ကြီးဌာနကထုတ်ပြန်ထားပါတယ်ရှင်။ပြည်နယ်တွေနဲ့တိုင်းဒေသကြီးအသီးသီးကပြည်သူတွေကိုဖေဖော်ဝါရီလကစတင်ပြီးကိုရိုနာဗိုင်းရပ်စ် COVID-19 ရောဂါဘူးကာကွယ်ဆေးထိုးပေးမယ်လို့ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနကဇန်နဝါရီလ29ရက်နေ့ကထုတ်ပြန်ကြေညာလိုက်ပါတယ်။ရစ်ကြီးအစင်းလိုက်လဲလူဦးရေစည်ရင်းတွေလိုက်လံကောက်ခံနေပြီဖြစ်ပါတယ်။အမေရပဲစက်ပြီးတင်ဆက်ပေးပါမယ်ရှင်။COVID-19 ကာကွယ်ဆေးထိုးတဲ့ဆေးထိုးအုပ်စုထဲမှာဦးစားပေးအစီအစဉ်လိုက်2022ခုနှစ်ဖေဖော်ဝါရီလကစတင်ပြီးထိုးပေးသွားမှာဖြစ်ကြောင်းကာကွယ်ဆေးကိုရက်သက်တစ်ပတ်၄ပတ်ချာပြီး၂ကြိမ်ထိုးရမယ်လို့ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနကထုတ်ပြန်ထားပါတယ်။
COVID ကာကွယ်ဆေးထိုးပေးဖို့အတွက်လည်းပြည်နယ်တွေမှာရောတိုင်းဒေသကြီးတွေမှာပါလူဦးရေစင်းတွေရက်ကွက်အလိုက်လိုက်လံကောက်ခံနေပြီဖြစ်ပါတယ်။ကချင်ပြည်နယ်အတွင်းမှာလည်း2003ခုနှစ်ရှေ့ပိုင်းကနေပြီးတော့မွေးဖွားတဲ့သူစင်းတွေကိုကွင်းစင်ကောက်ခံနေပြီလို့မြစ်ကနားမြို့နယ်အုပ်ချုပ်ရေးမှူးကရှင်းပြပါတယ်။24ရက်နေရပဲကျွန်တော်စာရီဝင်လာတယ်။တရက်တလ2003ပေါ့တရက်တလ2003ရှေ့ပိုင်းမွေးတဲ့လူအားလုံးဒါကိုကျွန်တော်ဇေယျလေးပြပါတယ်။ဒါကိုကိုဗစ်ကာကွယ်ဆေးထိုးနိုင်ရေးအတွက်ကိုကျွန်တော်တို့ဒါကျူတင်ဆင်းပြုစုခိုင်းတာပေါ့။ဒါကိုကျွန်တော်တို့ဒါသက်ဆိုင်ရာရက်ကွက်နဲ့ရုပ်ဘုံတဆင့်ဟူလက်ရှိလည်းမြေပြင်မှာကွင်းဆင်းကောက်နေပြီဖြစ်ပါတယ်။ကိုဗစ်ဆေးဘလောက်ရမယ်ဆိုတော့ကျွန်တော်တို့ဒါသက်ဆိုင်ရာဘုံဘဝနေပြီးတော့ပြည်နယ်ဆူအဖွဲ့တွေကိုဒါကူးတူခွဲတဲ့တော့မတိရသေးပါဘူး။ဟုတ်ကျွန်တော်တို့က8000မှာပိုင်ရပြီလေ။ဒီမှာသူမရှိတယ်သူရဲ့8000တကောင်နဲ့ဒါရှိပါတယ်ဆိုရင်ကျွန်တော်အဲ့တိုင်ကောက်သွားမှာပေါ့။စီးကောက်ယူရမှာဖောင်တစ်ခုကိုဖြည့်ပေးရပြီးအမည်မှတ်ပုံတင်အလောက်ကိုင်းမိဘအမည်ဖုန်းနံပါတ်နဲ့နေရက်လိပ်စာစတာတွေဖြည့်ပေးရကြောင်းရက်ကွက်အလိုက်တာဝန်ရှိသူတွေနေမြေမှုတွေအုပ်ချုပ်ရေးမှုတွေကအိမ်တိုင်းရာအရောက်လာရောက်ကောက်ယူနေတယ်လို့မွန်ပြည်နယ်ကချင်ပြည်နယ်နဲ့ရှမ်းပြည်နယ်တွေကပြည်သူတွေကပြောပါတယ်ပြည်နယ်နဲ့တိုင်းဒေသကြီးတွေထဲမှာရှိတဲ့မြို့နယ်တွေအတွင်းရက်ကြီးအစင်လိုက် COVID-19ကာကွယ်ဆေးထိုးနိုင်ရေးစီးရင်တွေကောက်ယူနေသလိုဇန်နဝါရီလ29ရက်နေ့ကစပြီးတော့လဲကျန်းမာရေးနဲ့အားကစားဝန်ကြီးဌာနကဝန်ထမ်းတွေကိုကာကွယ်ဆေးတွေစတင်ထိုးပေးနေတာဖြစ်ပါတယ်။ကာကွယ်ဆေးထိုးပြီးတဲ့နောက်မှာပုံမှန်မဟုတ်တဲ့လက္ခဏာတွေခံစားရရင်ကျန်းမာရေးဌာနကိုအမြန်ဆုံးတွားရောက်ပြီးတော့ပြသဖို့နဲ့ဒုတိယအကြိမ်ကာကွယ်ဆေးထိုးဖို့ချိန်ဆတဲ့နေ့ရက်အချိန်နာရီတွေကိုမပြတ်မကွက်တွားရောက်ထိုးရမယ်လို့လဲထုတ်ပြန်ထားပါတယ်။ကာကွယ်ဆေးထိုးပြီးတဲ့နောက်မှာလည်းပါဇက်နဲ့နှကောင်းစည်းတွေကိုတေချာတက်ဆင်ဖို့လူတဦးနဲ့တဦးခက်ခွက်ခွာနေထိုင်ဖို့လည်းကျန်းမာရေးနဲ့အားကစားဝန်ကြီးဌာနကတိုက်တွန်းထားပါတယ်ရှင်အစီအစဉ်ကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူပေါင်းရှင်လန်းချမ်းမြေ့ကြပါစေရှင်နောက်တစ်ပတ်ဒီလိုချိန်မှာဆောင်းမြို့ကြည့်ရှုကြဖို့တိုက်တွန်းရင်းဒီတစ်ပတ်စီစဉ်ကိုရန်နာခွင့်ပြုပါရှင်